Christmas, Nitago Payeru, my Lusu Louis, my pips, Sibo Dread. In a camo, Mahabanula Banjan, Sari, Tingyan, Niaru, Pawin, Shangon, Sibin Dian, and Nemate, Duma, Shida, Banjanigo, Dizimbala, Nasadia Nigani, Donsadia Niti, Sadiaja, Paitama, Pietelo, Shangon Muro, Sibin Dia, Comedy, Duria Muro, Usolinga, Missima, Drintanago, Josuare. The people, no? You yanni, come on in Maguavilo, Nine Lazaria, Tua, Kuveka Lama. အဲ့လိုမျိုးလူတွေနိုင်နေစုစုစုယုံယုံကြီးမဖြစ်စေချင်ဘူးလေမဖြစ်စေချင်တော့တရားကိုအစိုးရတိုင်းမှနေပြီးတော့တရားတွေမဖြစ်စေချင်ဘူးသမီးဦးကိုလိုက်တာဒီ 19 ကျောင်းနိုင်ဒေသကြီးဝင်းကြီးချုပ်ဦးဖြုံးမင်းသိန်းကသူ့ရဲ့အင်တာနက်လူမှုကွန်ရက်ဆွမ်းမျက်နှာမှာခရစ်စမတ်နဲ့နယူးယားကာလတွေမှာစတေ့အဟောင်းကိုတင်းတင်းကြပ်ကြပ်ဆောင်ရွက်မှာပါနှစ်သက်ကိုကြားမှာစွာဖြင့်ဖြတ်သန်းနိုင်ဖို့ဆောင်ရွက်မှာပါလို့ကြေညာထားပါတယ်။